yokajie amma ngwe so da ha ma shi ma pye lo pyo lo ya nai na da vin ma de ku ro shi ko ko mo la a ni ya no da ne le mi la khe la khe bo ko ye khe so bi ma a sit de tat po pi lo a pyu su po ka me ko ye oh khe bi law le ရှော့ဆိုရင်တော့တတောင်ကွယ်ငားအိဆိုရင်တော့ငားတောင်တန်ပါရဲကိုရဲ့ရှော့ပဲနေလိုက်မယ်အခုကလည်းငားအိယူလိုက်ပါအခုရပိုင်းအလုတ်ကနေတိတ်မကောင်းဘူးဒါဆိုရင်ဒေးပလင်းတော့ပထားလိုက်ပါအချင်းကလည်းလင့်နေပြီဆိုတော့ပါမယ်လေဟုတ်ကြပါ Let's go ဒါဗင်မတ်ကူရောရှိတဲ့လူဆိုတာဟာဝဲကူတဲ့အတွက်အသက်ရှင်တာဟုတ်ပါဒီလောကကြီးကိုယ်ကိုယ်ညီလေးတစ်ခုမေးပါအောင်ရက်ခွက်နေတဲ့လူတွေပြောပြောနေညာဘက်ဆိုအရှောက်လိုဝစ်ပြီးတော့လမ်းဘေးမှာဖာလို့ပြီးပြဆန့်ချနေရဆိုညီလေးဘာသူပြောရလဲကိုယ်ညာဘက်အလုတ်ထက်လို့တဲဆိုတာစားတော့ဆန်တဲ့ဆိုင်မှာအချိန်မှအလုတ်လုံးနေရပါတော်စားမှာဗျာဘာလို့အချိန်မှလုံးနေရလဲခမရကြောင့်ကျုပ်တို့မောင်နှမရက်ွက်ထဲမှာဘလောက်ထိမျက်နှာငယ်ရဲဆိုတာသိလားခမရကဗါလဲဖာလောက်ပြီးပတ်စံချကျွေးနေကျုပ်တို့မောင်နှမရေမတရေပတ်စံနေနေမစားခြင်းဘူးကဲငယ်ကောင်ညကိုရအဲ့လောက်ထိစွတ်ပြောမနေနဲ့ကိုရမိမရှာဖြစ်နေပြီမဲငါတို့မိသားစုသူပဲဥဆောင်ပြီးရှာကျွေးနေရလေတော်ပြီဟာငါချက်တယ်ငါအိမ်မှာမနေချင်တော့ဦးကချောင်းမမောင်လို့ပြောခံနေရညီလေးရကိုရကြောင့်ညီလေးအဆက်ရသွားတယ်ဆိုရင်ကိုတောင်းပန်ပါတယ်ကိုကြီးကမိမစားတယောက်ဖြစ်ပေမဲ့ညီလေးနဲ့ညီမလေးအတွက်အကူကြီးအဖတ်အားဆိုသလိုကိုကြီးတတ်တတ်လုံလောက်ကန်ကျွေးမှာပါအဲ့ဟာနေတော့ထွက်မသွားပါနဲ့နော်ညီလေးနော်တော့ပါဗျာကျုံစိတ်ထင်ရလို့မယ်ကျုံနေချင်းလို့နေမယ်ညီမလေးနင်မောက်တားပါဦးညီမလေးရဲ့ထားလိုက်ပါသူပြန်လာလိမ့်မယ်စင်မကောင်းမဖြစ်နဲ့နော်အိမ်မှာညီမလေးရဲ့ကိုကြီးအခုလိုနှွဲနေရတယ်မိမစားတယောက်ဖြစ်နေတာညီမလေးစင်မကောင်းမဖြစ်ပါနဲ့နော်ညီမလေးနားလေပါရဲ့ကိုကြီးရဲ့ဒါနဲ့ကိုကြီးအခုအပြင်သွားမှာမလားသွားတော့နော်ဒါပေမဲ့အငယ်ကောင်ပြောသလိုတော့ပြည့်ရစာအလုပ်တော့မလုပ်ပါနဲ့နော်စိတ်ချပါညီမလေးရဲ့အခုသွားလုပ်တယ်ဆိုတာလည်းမိသားစုအတွက်လုပ်လို့တာပါကိုကြီးမဟုတ်တော့မလုပ်ပါဘူးငါညီလေးတည်နေတယ်ဆိုတော့ငါဖတ်ဆက်လို့ရမလဲလာကုန်ရင်လည်းအင်္ဂါငါပြေးရအောင်မဒီတိုင်းတော့မဖြစ်ဘူးငါအလုပ်တစ်ခုခုရှာမရတော့မယ်ဒီပြစ်တစားလုပ်ကြည့်ဦးရီရှိလုပ်ဖို့ကတော့ဘလို့မှမဖြစ်နိုင်ဘူးဖျောက်ပါလာပြန်ကြည့်ပါချစ်တဲ့နမောမင်းကလေးမှမသိခင်မှမသိကွာဟုတ်တယ်ကိုကြီးဒီချိန်ကဒီနားမှာညငယ်လေးတွေခုချိန်ကြက်စားတဲ့အချိန်ပေါ့ဗျာသူတို့လည်းစီဝါရေးကြက်တဲ့အတွက်ရုံးများလှုပ်ရှားနေအောင်ကိုကြီးဒီထဲမှာတချို့ကမင်းကလေးတွေတချို့ကတော့ဂေးလည်းပါတယ်ကိုကြီးအေးပါဘာသူတို့လည်းဒီလောက်ကိုဘယ်လိုစားချင်ကြပါမလဲဘဝဝမ်းတတတဲ့ဆောက်ပြီးစားတော့ရလားတော့ခက်ခဲလာပဲနော်ဒါပေါ့ကိုကြီးဟာအခုချိန်မှာစီးပွားရေးတွေကလည်းကျတဲ့နေကြတာဆိုတော့အခုလိုမျိုးရပါတယ်အပြင်ကိုလှုပ်ထွက်လှုပ်တဲ့လူတွေကိုကြီးများလာတော့ကိုကြီးဟာရပါပါဒါနဲ့မင်းရောမင်းအလုပ်တွေရောအဆင်ပြေလားအာဒီလိုပဲကြိုးစားနေရတယ်ကိုကြီးဟာအဆင်ပြေအောင်တော့ကြိုးစားလုပ်နိုင်နေရတာသူတို့ဘဝနဲ့ဆိုင်အလုပ်ဘဝလေးဘာဖြစ်လို့ကောင်းနေလို့ပြောတာနော်ဒါပေါ့ဗျာစိတ်ညစ်ပါတယ်ဘာလို့ဒီနေ့ကျမှလူတယောက်မှမရှိရတာလဲငါရဲ့ဖောက်တွေကလည်းမလာကြဘူးဘယ်တွေရောက်နေမှမသိဘူးဒီလောက်ကုန်ဆိုရင်အင်္ဂလာကားတွေရောညီမလေးအကျူရှင်စည်းတွေရောငါပြရအောင်မပစံလည်းပုံမမရတော့ဘလို့လုံးစုအောင်မလဲမသိဘူးစိတ်ညစ်လိုက်တာဒီနေ့တော့အချိန်လင့်လင့်ပါစေငါလှုပ်ရှားကြည့်လိုက်အောင်မယ်
ူရှိမှလာနေတာငါတငငယ်အောင်ရင်တူလိုက်တာအောင်ရင်ဖြစ်ရမယ်ဖေမင်းအောင်ရင်မလားဟုတ်တယ်လေကွာငါအောင်ရင်ဝီးရင်တော့ရင်တော့မလားဟုတ်တယ်ငါရင်တော့မင်းနဲ့ငါနဲ့မတွေ့ရဆက်စွန်းတစ်ခုရှိနေပြီနော်ဒါနဲ့မင်းဘာလုပ်နေရရန်ကုန်မှာဒီလိုပါပဲကွာခေတ်ကာလမကောင်းတော့လောက်ကရှတယ်ကွာမိသားစုတောင်းအောင်ငါထမ်းထားတာဆိုတော့ဒီလိုပဲအဆင်ပြေလို့လေးပဲလုတ်ကင်စားတောင်းနေရတာကွာကားကုန်ပြီတခုမှငါအလုပ်လုပ်နေတာအဆင်ပြေလို့ဆိုရမှာပေါ့ဒါနဲ့မင်းကဖုန်းနံပါတ်ယူထားလေဒီကုရှင်ကဖုန်းဆက်3996348945နဲ့ငါ့ကိုဖုန်းဆက်လိုက်မင်းဘာပဲလို့လို့အကူကြီးလို့ရင်ငါ့ကိုပြောငါတို့ရက်စီရမျိုးလေးပဲကွာနော်အေးပါလားငယ်တင်ဟာငါလည်းဒီတိုင်းစီးတူကိုအလုပ်တခုလာလျှောက်တာကွာရမ်းမရတော့မသိပါဘူးကွာထုံးစံတိုင်းစီးဘောတော့ငါတင်ခဲ့တယ်နော်တကယ်လုံးမရခဲ့ဘူးဆိုတော့ငါကားကုန်ပြီလာခဲ့ပေါ့ငါတတိယကိုငါပြောပေးမှာပေါ့ကွာနော်မင်းလောက်ရအောင်ကြာအလုပ်တွေကလည်းကွာဝေးရပင်သာတက်တယ်ပဲခေါ်တာများတယ်ကွာငါဆယ်ထဲတော့မအောင်တော့အလုပ်တော့များငါ့ကိုလက်မခံချင်ဘူးအော်ဆိုတာကငါ LGBT တယောက်ဖြစ်နေတော့တော်တော်များများတော့ငါ့ကိုငင်းကြတယ်ကွာဘာမှမင်းစိတ်ထဲမှာမတွေးမနေ LGBT ပဲဖြစ်ဖြစ်လက်ဆွဲဖြစ်ဖြစ်အလုပ်ကအလုပ်ပဲလူကလူပဲရောက်နော်အခုတင်ခါကြီးဖုန်းဆက်လိုက်ဟာသွားတာယူသွားတော့ဟုတ်ဖုန်းဆက်နော်โอเคတကယ်တယ်တာသူတော့အဆင်ပြေနေရပဲကိုယ်အွန်မာလေးလာเอ้ยกุ้ยเปลี่ยนเอาพี่ทําไมเหรอทําไม่ทราบอีกล่ะไม่ทราบเตยอูเลยกุ้ยอยู่ส่งเนี่ยโหอ่ะนี่เหรอเปลี่ยนไปล่ะตูแล้วเปลี่ยนไม่อยากเตยอูกุ้ยเนี่ยอ๋อไอ้ขนาดนี้ย้อนนี่มาเลยทําไมทราบอีกโอเคๆโหเลยกุ้ยเข้าใจจบเลยล่ะเอ้ยนี่เล่นอะไรอ่ะญาติมาช่วยหน่อยโอเคๆโหเลยท่านเนี่ยญาติชูชินลากมาไปอ่ะเตยอูกุ้ยเนี่ยอะแต่ละหลูเนี่ยอารมณ์ไปดูอ่ะญาติเจ้าไปแจ่นแล้วนะอ๋อဟုတ်တာပဲကိုကြီးမေ့နေတာဘာမှစိတ်မပူပဲနော်ဒါနဲ့ပြန်ကြရင်ညီမလေးရဲ့ tuition လာကောကိုကြီးရအောင်ဆီစဉ်ပေးမယ်ဟုတ်ကဲ့ကိုကြီးအဲ့ဆိုရင်ညီမလေးတို့ရဲ့တပည့်တော်မယ်နော်အေးအေးညီမလေးတော်တော်အကိုတော့ဟုတ်လားရတယ်နော်အေးစိတ်ပြောကြတာပေါ့လားမပြင်းသေးဘူးလားဒါနဲ့တငယ်ချင်းတွေရောတငယ်ချင်းတွေကတော့ပြန်သွားပါပြီဒီနေ့အလုပ်ပါလို့လေအဲ့ဒါကိုယ့်ရဲ့ဖောက်တယ်လို့မျှော်နေတာကိုယ့်ရဲ့အကူတော့လမ်းကြောင်းသွားဖို့လားအစင်းသိမ့်မယ်နော်အမက်ဆီလာတာမဟုတ်ဘူးကွာအငွေလို့လို့လာတာနေမှာရှိရပေးအကောက်ပေးအကူရဲ့ကျွန်မမပတ်စံအဲ့လောက်ဒီညံ့ဆဆမရှိပါဘူးဒီရှိတဲ့ငွေလေးတောင်မှကျွန်မဒီလမ်းမကြီးပေါ်မှာတုံးလေးနိုင်လောက်အညောင်းခံပြီးချက်ပြီးမှရှားလာတဲ့ငွေလေးတွေပါဟိုဒီလိုလုပ်ပါလားအစင်ပြင်းမဲ့ဆိုရင်အကူနဲ့အလကားအိပ်ပေးပါမယ်။ပတ်စံတွေတော့မယူပါနဲ့ရှင်။ဖီယောစရာကြီးကွာ။နေ့လောက်ချမနေငါအိပ်စရာလာလို့ဆူတောင်းလေ။ဆူချင်နေပြီ။မတွေ့ရတာ။ကိစ္စပြန်မယ်။နေ့မှရှိရပေး။မလုပ်ပါနဲ့ရှင်။အဲ့ဒီဖုန်းကကျမတို့ငယ်ချက်ခဏအားသွားလာပါ။ဟာ။ကျမပတ်စံလေးလိုက်ပါ။ကျမပတ်စံလေးလိုက်ပါ။ไอ้กะบางทีน่ะเปียไอ้ลากะตัวบ่ต้องมาเลยแซ่ได้หูกะอะกูไปมาละว้าดิช่างมาละกว่าเอ้ยเฮ้ยมาเย็นได้ดิไปเอาไปเอาเลยกว่าแม่มาบ่บ่พี่ว่าเลยบ่บ่รู้พี่อะไรกว่าบ่บ่แม่นผิดบ่กูกูคิดจะมาเนาะกูหนีไปอ่ะย่ามาเลยทันเน่ทีดาวจ้างมุติตัวเว้ยกูก็มีมุติตัวเว้ยสนองาออนี่บ่านึกตังค์เงินออนี่บ่าออนี่ฮะมึงดีดีปုံไหนน่ะกว่าบ่รู้ผิดอ่ะแหออนี่อ่ะฮะโอเคๆทีหน้ามาสภาพเปล่าไม่กล้าอ่ะไม่ฉีดตัวอ่ะล่ะออนี่อ่ะทุกข์เว้ยกว่ามึงอ่ะเนาะแกถ่ายมองกว่าเอาอีบลูผิดตาเลยงอกเปาะบ่อองกว่าอสาเหรองาดีลุลุพ่อไสกูไม่ชี้แกบ่งาเพิ่นน่ะเมซ้องทวาไปแกงาเลลื่นทวาแกอ่ะอะปองเต็นมาบิรองาลุกขึ้นมาดิชอลุกแกอ่ะ
ီမလေးနဲ့ညီလေးတို့ပစရမြားရတဲ့ဒီတော့ကိုအဆင်ပြေမယ်ဆိုပြီးငါစားလုပ်ခဲ့တာအစားတော့အဆင်ပြေတာပေါ့ဒါပဲဒီလောက်ကငါရဲ့နုပြုံမှုတွေခံစားချက်တွေအကုန်လုံးပေးဆက်ပြီးတော့ရတာငါလို့အချောင်မတယောက်ကိုအချက်စင်းနဲ့မချစ်နိုင်တဲ့ဒီလောကကြီးမှာဒီအလောက်ကငါ့ကိုခဏတာစိတ်ပြုံးရှင်စေတယ်ငိုချင်မှုတွေကိုပြေပြောက်စေတယ်ဒါမဲ့အဲ့ဒီအကုန်လုံးကမှားနေတယ်ဆိုတာငါသိတယ်ဒီမင်းငါရှစ်ဆက်တူနေတော့မယ်။မာနေတော့မယ်။ဆင်းတော့အခုဆိုရင်မလန်းပြောင်းနေပြီ။ငါဘာလို့တင်လဲ။ငါဘာလို့။အောင်ရင်မင်းကအစိုးရဘာလို့မပြောရလဲကွာ။အကူကြီးမတောင်းတာလေ။ငါမျိုးအစောင်းကိုကူညီမှာဗောတငယ်ချင်းရ။အခုတော့ကွာလမ်းမကြီးရုပ်ပြက်ဆင်းမြက်ကြီးဖြစ်ရတယ်လို့။ကဲပြီးခဲ့တာလည်းပြီးပြီ။ကိုမျိုးငါကူညီနေတာတခုရှိတယ်ကွာငါတငယ်ချင်းမူသူကအလပင်ဆိုင်ဖွင့်ထားတာငါနဲ့ share လုပ်တာပေါ့ကွာတော်တဲ့အလုံများနေတော့ဆိုင်ုံမဦးစီးနိုင်ဘူးအဲ့ဆိုင်နေမှာမျိုးငါအလုပ်ပေးမယ်မြအဲ့ဆိုင်မှာမန်နေဂျာတယောက်အနေနဲ့ရောမင်းကွာအလပကြီးရတယ်ဝါသနာပါတော့အဲ့ရလည်းလုပ်ပေါ့အဲ့တော့မင်းရဲ့လက်နဲ့လောကကြီးလာစင်လိုက်တငယ်ချင်းမမေအကူညီပေးမယ်တငယ်ချင်းကြားစီစုတင်လိုက်အောင်ရာတီးစုတင်မှရကွာငါမေဘလို့တီးစုဆက်မှာတော့မသိတော့ပါဘူးဘာမှစိတ်မကောင်းဖြစ်နေရတော့မနေ့ဖက်ကြရင်မင်းရဲ့လှပတဲ့အနာဂတ်တခုကိုအကောင်းဆုံးဖန်တီးရအောင်နော်နော်ဒီပါတယ်ကွာယောက်ျားကြီးရဲ့အောင်မှငွေဆိုးတာဟာမရှိမပြေလို့ပြောလို့ရနိုင်လားဒါဗင်မတ်ကူရောရှိတယ်လူဆိုတာဟာဝေတခုတဲ့အတွက်အသက်ရှင်တာမဟုတ်ပါဒီလောကကြီးရဲ့အောင်မှငွေဆိုတာဟာမရှိမပြေလို့